Okay KB တွေကပတ်စံကို ATM စမှန်ထုံပြီးထုတ်ပြမယ်နော်ရင်းဆုံး KB တွေကိုတွားပြီးရင်ဒီဘက်ကညာဘက် cash out ကိုနှိပ်ပြီးရင်ဒီ ATM နှိပ်ပြီးအောက်မှာ request code ပါမယ်အော်နှိပ်ဒါဆိုရင်ကိုယ့်ရဲ့ pin နံပါတ်ပေါ့နော်ဒီနံပါတ်6လုံးထိနှိပ်ထည့်မယ်ဟုတ်ပြီဒါဆိုရင်ဒီမှာ code ကြာလာမယ်နော်ဒီမှာ code ကြာလာပြီဒီမှာအပေါ်မှာကဏ္ဍ6လုံးရှိရနော်အောက်မှာကကဏ္ဍ4လုံးရှိရဒါကြည့်ထားမယ်နော်အပြီးရင်ဒီ ATM ဆက်ကိုတွားကမန်ငယ်ထုတ်ကိုယူကျွန်တော်ကအင်္ဂလိပ်ယူမယ်ပြီးရင်ဒီမှာ KP cash out ပြီးရင်ဒီမှာကကဏ္ဍ6လုံးထည့်မယ်146 continue ဟုတ်ပြီနောက်ပြီးကဏ္ဍ4လုံးထည့်မယ်ဒီမှာ161နော်ဒီမှာ161မှာပြီးရင် continue ဒါပြီးရင်ကိုထုံးမဲ့ပတ်စံထည့်မယ်ကျွန်တော်ကနမူနာပြတာဆိုတော့1000ပဲထုတ်ပြမယ်1000 okay ပြီးရင် continue ဒီမှာဒါဆိုရင်ကျွန်တော်တို့က continue ဆက်တော့မယ်ဒီမှာကျွန်တော်တို့ပြည်စာစက်ကူယူမလားပေါ့နော်ကျွန်တော်တို့မယူတော့ဘူး no ခဏဆောင်ပါပတ်စံထွက်လာမယ်ဒီမှာ1000ထွက်လာပြီနော်ကျွန်တော်ရဲ့ဖုန်းထဲကိုလည်းစာဝင်လာတယ်ပတ်စံ1000ထွက်တယ်ဆိုပြီးတော့